าซีกุนิทุบยาบิเมโนข้าวซีกุนิโคชิข้าวซีกุนิทุบยาบิเมโนต้องมาเมอากาจาโร3 3 ml ကိုသုံးမယ်ပြီးလို့ရှိရင် milk cotton pipeline or food line ရပါတယ်အခုကတော့ pipeline ရှိလို့မို့ဒီအတူစားလေးနဲ့ပဲထုတ်ပြပေးမယ်နော်အရင်ကတော့ကိုကြိုက်တဲ့2ရောင်ကိုသုံးလို့ရပါတယ်ကို2ရောင်စားလေးထုတ်လို့ပြီးတော့ဒီ gown sequence frame လေးလို့ရယ်ကတ်ကြီးလို့ရယ်ပေါ့နော်အဲ့ကြတော့အရင်ကိုယူရှင်းပြီးတော့လွယ်တယ်အဲ crochet scrunchie လေးထုတ်ပြပေးမယ်နော်အဲ့ကြတော့အရင်ဆုံးဒီခြေလေးကိုအရင်နူးတဲ့ခြေလေးကိုအရင်ဆုံးစသုံးပါမယ်နော်အဲအကြတော့ဒီလိုမျိုးလေးခောက်လိုက်မယ်ခောက်ပြီဆိုလို့ရှိရင်ဒီအလေးနဲ့ slip knot လေးလုပ်လိုက်မယ်เนาะခွင်းလေးလုပ်လိုက်မယ်ဒီလိုမျိုးလေးလုပ်ပြီဆိုလို့ရှိရင်ဒီမှာဒီခေါင်းစကွန်းလို့ယူမယ်ယူလို့ရှိရင်sorry ဒီမှာเนาะဒါလေးကိုဖြုတ်မယ်ဖြုတ်ပြီလို့ရှိရင်ဒီမှာဒီလိုမျိုးလေးဒီအောက်ကနေပြီးတော့ခေါင်းစကွန်းရဲ့အောက်ကနေပြီးတော့ဝင်တယ်เนาะခေါင်းစကွန်းရဲ့အောက်ကနေပြီးတော့ဒီခြေနဲ့အနဲ့ကိုဝင်ပါမယ်ဝင်ပြီလို့ရှိရင်ဒီနေရာလောက်ကစမယ်အသားလေးဒီလိုမျိုးလေးဒီပထမဦးဆုံးခြေရနေရတော့နည်းနည်းလေးလက်ဝင်မှာเนาะတစ်ခါဟုတ်ပြီဆက်ပြီးဒီအစာလေးကိုတိမ့်သွားမယ်တစ်ခါလေးတိမ့်ပြီးတော့တိုင်တူလေးတွေထိုးသွားမယ်เนาะတိုင်တူလေးတွေကိုစိတ်စိတ်လေးတွေထိုးပါမယ်အကုန်လုံးဒီအောက်ကခေါင်းစည်းကွင်းအရာမပေါ်တဲ့အထိကိုစိတ်စိတ်လေးတွေထိုးသွားမယ်เนาะအဲကြတော့ဒီဖုန်မီ sorry တိုင်တူအရင်တော့ကဘနက်တိုင်ရှိလဲဆိုတော့မပြောတော့ဘူးเนาะအစိတ်လေးတွေတက်နိုင်တယ်များအစိတ်လေးတွေထိုးသွားမယ်ဖြစ်တဲ့အတွက်ကြောင့်ဒီကောင်းစီကွင်းဖရိတ်တစ်ခုလုံးကိုဒီမှာတော့ဒီပိုးရဲ့ခြေလေးကိုဒီတိုင်းတစ်ခါတည်းတင်းပြီးတော့ထိုးသွားမှာเนาะဒီမှာဒါလေးကိုတစ်ခါတည်းတင်းပြီးတော့ထိုးသွားပါမယ်ကျတော့တိုင်တူလေးတွေရိုးရိုးရှင်းရှင်းတိုင်တူလေးတွေဒီကောင်းစီကွင်းဒီအစနေပြီးတော့ဒီအဆုံးထိထိုးသွားမှာเนาะဒီလိုမျိုးတိုင်တူလေးတွေပဲโอเคဒီလိုမျိုးလေးရပြီဆိုလို့ရှင်ရင်အခုတိုင်တူဆက်သွားမယ်ပေါ့เนาะ sorry တိုင်ရှင်ဆက်သွားမယ်တိုင်ရှင်ကတိုင်ရှင်လေးတွေဆက်သွားမယ်ပြီးမှတိုင်တူတစ်ခါပြန်လာမယ်ဆိုတော့မတာချီကအရောက်မရှိလို့ဆက်လိုက်ရပါတော့။အဲကြတော့အပေါ်ကိုချိန်3ကတက်ပါမယ်နော်။ချိန်3ကတက်မယ်။တက်နဲ့တော့သုံးကတက်ပြီးပြန်လှည့်မယ်လှည့်ပြီးရင်တစ်ပေါက်မှ3နိုင်စီထိုးမယ်။နော်ဒီစစချင်းအပေါက်ထဲကစထိုးမယ်နော်။အကြတော့ဆက်စားတဲ့အပေါက်ထမတိုင်ရှင်เนาะတစ်ပေါက်ကိုတိုင်ရှင်3ခါစီထိုးပါမယ်ဒီ crochet sequence ကအရင်လိုရယ်เนาะတိုင်တူလေးတွေနဲ့တိုင်ရှင်လေးတွေနဲ့3သွားမှာဖြစ်ပါတယ်เนาะအခုဒီမှာဒီပထမဦးဆုံးအပေါက်မှာ3ခုပြည့်သွားပြီเนาะတိုင်ရှင်3ခုပြည့်သွားပြီဆိုဒီဒုတိယအပေါက်ထဲမှာနောက်ထပ်တိုင်ရှင်3ခုဟိုပြောမယ်ဆို A ပေါ့เนาะတစ်ပေါက်ထဲမှာ3တိုင်3ချက်ထိုးပါเนาะနှစ်ချက်အဲ့ဒါမှအတွန်လေးရရမှာဟုတ်အတွန်ရခြင်းအဲ့လိုမျိုး3ချက်လေးထိုးလို့ရတယ်4ချက်လေးထိုးလို့ရတယ်နော်အဲ့လိုမျိုးတိုင်3ချက်စီထိုးမယ်နော်အခု3ချက်ပြေးသွားပြီပြီးရင်နောက်တစ်တိုင်နောက်တစ်ပေါက်ထဲကိုလည်းအဲ့လိုပဲတစ်ပေါက်ကိုတိုင်ရှိ3နိုင်စီတိုင်ရှိ3နိုင်စီထိုးပါမယ်နောက်တရောင်းကကျတော့တိုင်တူလေးတွေနဲ့ထိုးသွားမှာပေါ့နော်တိုင်တူလေးတွေနဲ့အလှဆင်မှာပေါ့အဲ့ဒါလည်းအတွန်လေးတွေရအောင်လုပ်ပါမယ်နော်ဆိုတော့1 2အဲ့ဒါဆိုလို့ရှိရင်ဒီတဘောတယောက်နားလဲလောက်ပေါ့နော်ဒီလိုမျိုးအတွန်လေးတွေရကြတဲ့အတွက်ကြောင့်တစ်ပေါက်ကို3နိုင်စီ3နိုင်စီဒီအဆုံးထိထိုးသွားမယ်နော်ဒါပထမဦးဆုံး round တိုင်တူလေးတွေသွားတဲ့ round ဒါကြဒုတိယ round တိုင်ရှိပါပြီးရင်တတိယ round ကျတော့တိုင်တူတရောင်းထပ်လာမယ်အဲ့ကျတော့အခုဒီတစ်ပေါက်ကို3ခါစီတိုင်ရှိ3ခါ3ခါစီထိုးသွားမယ်နော်ကွာသွားမယ်ကဲအဆုံးသတ်လေးရောက်ပြီဒုတိယ round ကိုအဆုံးသတ်လေးရောက်ပြီဆိုလို့ရှိရင်ဒီမှာနော်ဘယ်လိုမျိုးအတွန်လေးတွေဖြစ်သွားမယ်အတွန်လေးတွေမှာကကြီးလေးဒီမှာနော်ဒီအရောင်လေးမင်းရောက်ဟောမဖြစ်လို့မဟုတ်ဒီအရောင်မစုံလို့မဟုတ်ဒီတိုင်းဆက်လိုက်ရပါတော့တကယ်တော့ဒီလိုမျိုးလေးဆက်လိုက်မှလည်းလှသွားတရောင်နဲ့ထိုးရမှာနော်အခုကဒါရောင်စုံဖြစ်သွားအော်ရောင်းကုန်လေးဖြစ်သွားတယ်အဲကြတော့အခုဒီမှာဒီနောက်ဆုံး round လေးရောက်ပြီ sorry နောက်ဆုံးဒီဟိုပါတော့3ပေါက်မြောက်3ခုမြောက်တိုင်ရောက်သွားပြီဆိုလို့ရှိရင်ဒီမှာတိုင်ရှိထိုးပြီးရင်ဒီကအပေါက်နဲ့เนาะဒီဘက်က3ခုမြောက်အောက်ကစရင်1 2 3 3ခုမြောက်တိုင်အပေါက်ကိုသွားပြီးတော့ slip stitch ရှက်ကော်ဒီနေသွားပြီးတော့ဆက်လိုက်မယ်เนาะဒီလိုမျိုးလေးဆက်သွားအောင်လို့เนาะဒီလိုမျိုးလေးဆက်သွားဒီနားတော့နည်းနည်းဟာမှာပေါ့เนาะဒီဘက်ဖူလေးပါလို့မို့အဲအဲ့ဒါအပြီးလို့ရှိရင်အပေါ်ကိုတိုင်2တိုင်တက်ထားမယ်နော်တိုင်2တိုင်တက်ထားမယ်
อะถ้ามองเลยเช่นนาทีเช้าก็เป็นสามเอ็มพีเลยเช่นเช้าใช่ไหมเช้าก็กูใจใจยังต้องมีอะไรกูที่อันนั้นลิวโตมาลาลุเนาะอันนั้นลิเนี่ยปอมาลาลุเนาะอันนั้นลิกูโตแม่ตรงนี้เลยชิลิวปองเท่าไหร่ไหมเนาะปองเท่าไหร่ไหมพี่ลูกเชนเดี๋ยวนี้สวยไหมพี่อ๋อปอใช่เนี่ยกูจะปาไหมเจ๊เนี่ยเนาะจะเป็นที่ปฐมาอุโสมาที่ชิลพักแก่ไหมเนาะที่เราเนี่ยแบบฉันเบียวพักแก่ไหมพี่ลูกเชนเนี่ยที่มาตายในได้เป็นมั้งล่ะตายในได้เป็นที่ปฐมาอุโสอ๋อปอเทมาตายดูดีจะเช็ดทูไหมเนาะตายดูดีจะเช็ดทูไหมลูกเชนน่าท้อใช่เนี่ยกูจะไม่เจ๊เนี่ยอะไรไปเลยเช่นเราจะเป่าตัวเนี่ยพี่ก็อยากเป่ามาตายดูแต่ตายทุ่มไหมเนาะถ้าแกรู้กูว่าเลยเนี่ยตรงนี้เนี่ยปูดูเช่นใช่หนูต้องการถวยยาทำให้หน้าขามาปูไปว่าเส้นยีมันล่าสุดไปอลูมิเนียมหน้าขาไปทำไหมเนาะที่ก็ใช่หน้าคูดแต่เดี๋ยวเช่นเป่าเดียที่เอาก็เป่าดีมาเจอเนาะเพราะว่าใช่หน้าคูดแต่ทำไปมาเป่าก็เป่าเดียตัวเนี่ยตัวเส้นลายตายทุ่มไหมเนาะแต่เป็นเดี๋ยเนี่ยใช่หน้าคูดแต่ไม่เป็นเช่นที่เอาก็เป่าก็แต่ป้ามาเจอแบบเซนไลท์ทูไหมยินดีเนี่ยป้ามาเจอแบบแต่เปล่าพี่ยังแต่เปล่าอารมณ์อยู่เลยตายดูทูไหมตายดูทูไหมทูพี่ลูกเชนใช่นักขุดแต่แม่เจเนี่ยพี่ลูกเชนมาพี่น้าเปล่ามาตายดูทูไหมพี่ใช่นักขุดแต่แม่พี่น้าเปล่ามาตายดูทูไหมอารมณ์อยู่ถ้าเป็นเลยที่พ่อมีเปล่าเดี๋ยวชีดเราชีดเราเอากองนู้นไลท์ทูตัวไหมเนาะเราส่งเปล่าจะลูกเชนที่น่าอย่างสเลสเตชั่นก่อนเนสัมไหมเนาะก็จะลูกเชนที่อะไรก็ที่โครเชสสักครั้งชิลิปีด้วยก็เนาะอะไรก็ไลท์ทูจิบีบ้านเนาะถ้าเกิดน้ำเลยราชินีเนี่ยที่ก็มามีด้วยลูกยาบ้านเนาะไอเมย์อะไรเชิญชาลูชินพี่บีบ้านเมย์อารมณ์เมย์สิมีจ้าบ้านเชิญ